မင်္ဂလာပါရှင် 11 ရုပ်တန်ရဲ့ဩဂုတ်လ28ရက်နေ့ညပိုင်းသတင်းတိုက်ထုတ်လွှင့်မှုအစီအစဉ်စတင်မှာတော့မယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကမ္ဘာစင်မြင်ပေါ်တွင်မြန်မာနိုင်ငံဩစာအင်အားညံအင်အားတက်ဖို့စီးပွားရေးလုပ်ငန်းရှင်ကြီးများကူညီကြရန်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တိုက်တွန်းနေဆိုတဲ့သတင်းပြည်တက္ကသိုလ်ပေါ်မခါချုပ်ကိုအလိုမရှိကြောင်းတက္ကသိုလ်အတွင်းကျောင်းသားသမဂ္ဂအဖွဲ့ဝင်များဆန္ဒဖော်ထုတ်တယ်ဆိုတဲ့သတင်းမော်လမြိုင်မြို့ရှိမူလာလန်းလုံကျောင်းတစ်ကျောင်းမှာကြက်၅သိန်းခိုးယူခံရပြီးမိုင်းခွဲမယ်လို့ထိန်းချမှုဖြစ်ပေါ်ခဲ့တယ်ဆိုတဲ့သတင်းတကုံစိတ်ကမ်းမြို့နယ်ဖူရင်အထည်ချုပ်စက်ယုံအလုသမားဆန္ဒပြတောင်းဆိုမှုတပတ်ကျော်ကြာသည့်အထိပြည်လည်မှုမရရှိဘူးဆိုတဲ့သတင်းဒေါ်နယ်ထရန့်လက်ထက်အမေရိကန်စစ်တပ်အင်အားဆက်လက်ကြီးထွားလာနေရဆိုတဲ့သတင်းအမေရိကန်ရဲ့ပိတ်ဆို့အရေးယူမှုများနဲ့ပတ်သက်ပြီးအီရန်ကတရားစွဲဆိုမှုကိုကုလသမဂ္ဂတရားရုံးဖြစ်တဲ့ ICJ မှကြားနာစစ်ဆေးမိဆိုတဲ့သတင်းတောင်အာရှဒေသတဝန်း၌မုတ်တုံရာသီအတွင်းသေဆုံးသူ 1,200 ကျော်အထိရှိခဲ့တယ်ဆိုတဲ့သတင်းဖန်ဆီးထားတဲ့ဂျပန်တိုရီကိုမြောက်ကိုရီးယားပြန်လွှတ်ပေးမယ်ဆိုတဲ့သတင်းဖလော်ရီဒါမှာပြစ်ခတ်မှုဖြစ်ပြီးနောက်နေအိမ်တအိမ်ကိုရဲနဲ့ FBI တို့တွားရောက်ရှာဖွေရဲဆိုတဲ့သတင်းမိမိကိုထောက်ခံစရာမလိုပဲအသင်းကိုသာအားပေးကြရင် United ပြည်သက်များအားမော်ရီဟိုတိုက်တွန်းနေဆိုတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကမ္ဘာစင်မြင့်ပေါ်တွင်မြန်မာနိုင်ငံဩစာအင်အားညံအင်အားတက်ဖို့စီးပွားရေးလုပ်ငန်းရှင်များကူညီကြရင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တိုက်တွန်းနေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့စီးပွားရေးလုပ်ငန်းရှင်တွေတွေ့ဆုံပွဲကိုနေပြည်တော်မှာပြုလုပ်ခဲ့ပြီးကမ္ဘာစင်မြင့်ပေါ်မှာကိုယ်နိုင်ငံဩစာအင်အားညံအင်အားတက်ဖို့စီးပွားရေးလုပ်ငန်းရှင်များကူညီကြဖို့ဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်ဒီကနေ့ဩဂုတ်လ28ရက်နေ့မှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့စီးပွားရေးလုပ်ငန်းရှင်တွေဒုတိယအကြိမ်တွေ့ဆုံမှုကိုနေပြည်တော်ရှိ MICC ခန်းမမှာပြုလုပ်ခဲ့ပါတယ်အဆိုပါတွေ့ဆုံပွဲမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကစီးပွားရေးတိုးတက်ဖို့ဆိုတာလူမှုရေးအရအရေးကြီးတယ်လို့နိုင်ငံရေးအရာလည်းအရေးကြီးပြီးကမ္ဘာစင်မြင့်ပေါ်မှာကိုယ်နိုင်ငံကဩဇာရှိဖို့လိုအပ်တဲ့အကြောင်းစီးပွားရေးလုပ်ငန်းရှင်တွေဘက်ကကူညီပေးစေခြင်းကြောင့်လည်းအခုလိုတိုက်တွန်းပြောကြားခဲ့ပါတယ်ကျွန်တော်တို့ရဲ့စီးပွားရေးအင်အားနဲ့နိုင်ငံရေးအင်အားနဲ့ဆက်နွယ်နေတယ်ဆိုတာရိုးရိုးလေးစဉ်းစားလိုက်မှရှင်ဥပမာအဖြစ်ကဘာကူလာတမေကမှာဆိုရင်ကဘာကူရတမေကနဲ့တမေကဆိုင်ရာအဖွဲ့အစည်းတွေအေဂျင်စီတွေမှာယာဒုခနဲ့နေရာမှာဘာပေါ်မှာဘာနဲ့ဒီဟာကိုယာဒုခမှုကိုချိတ်ဆက်ထားလဲဆိုတော့နိုင်ငံတနိုင်ငံကနေပြီးတော့သူတို့ပေးတဲ့ကူလာတမေကကိုပေးတဲ့ကိုတယ်ပေါ့နော်အဲ့ဒီကိုအဲ့ဒီဟာနဲ့ချိတ်ဆက်ထားပါတယ်ဆိုတော့ကျွန်တော်နိုင်ငံကတိတ်ချမ်းသာတဲ့နိုင်ငံမဟုတ်လို့ကျွန်တော်တို့ပေးတာတိရခိုင်နှုန်းတော့မပြည့်ပါဘူးတိရပိုင်းနှုံးတော်မှမပြည့်ဘူးဆိုတော့ကျမတို့ရဲ့ရပိုင်ခွင့်ရဒူးနေရာတွေဟာဘယ်လောက်နည်းမလဲဆိုတာခမှန်းလို့ရပါတယ်။ဒါကြောင့်ကျမတို့ဟာကမ္ဘာစင်မြင့်ပေါ်မှာလည်းနိုင်ငံရေးဩဇာနေပါခြင်းဟာကျမတို့ဓမ္မအင်အားနေပါခြင်းနဲ့လည်းဆက်ဆက်နေပါတယ်။ဒါကြောင့်ကျမတို့ရဲ့နိုင်ငံရဲ့အင်အားလူအင်အားညာအင်အားဩဇာအင်အားတက်လာဖို့ကျမတို့စီးပွားရေးလုပ်ငန်းရှင်များကိုကူညီပေးစေချင်ပါတယ်။ဒါကျမတို့အားလုံးကနေပြီးဘယ်လိုကူညီရမလဲဆိုတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းသိနိုင်အောင်လို့အခုကျမတို့ကနေပြီးတော့မြန်မာ Sustainable Development Plan ပေါ့နော်အဲ့ဒီဟာကိုကျမတို့အခုဟိုပြုစုပေးပါပြီ။မြန်မာ Sustainable Development Plan ဆိုတော့ရေရှည်တည်တံ့ခိုင်မြဲရေဟန်ရည်ညီတော့ဖွံ့ဖြိုးတိုးတက်မှုစီမံချက်အဲ့ဒါ2018ကနေပြီးတော့2030အထိဆိုပြီးတော့ကျမတို့ဖန်ထားပါတယ်အဲ့ဒီဟိုစီမံကိန်းခါကျမတို့နိုင်ငံတနိုင်ငံလုံးရေရှည်ဖွံ့ဖြိုးတိုးတက်ဖို့ဟန်ရည်ညီညီတိုးတက်နိုင်မှုဖြစ်ပါတယ်အဖက်ဖက်ကနေပြီးတော့တိုးတက်ဖို့တိုင်းပြည်ရဲ့စီးပွားရေးလုပ်ငန်းတွေမှာအဂတိလိုက်စားမှုကင်းရင်ကဘာကယုံကြည်လာပြီးရင်းနှီးမြှုပ်နှံသူတွေကလာမှာဖြစ်တယ်လို့နိုင်ငံတော်အစိုးရအနေနဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးနဲ့ကျိုးနီစနစ်တွေကိုရှော့ချနေကြောင်းရေရှည်တည်တဲ့ခိုင်မြဲရေးဖွံ့ဖြိုးတိုးတက်မှုစီမံချက်ကိုလည်းပြည်ထောင်စုအစိုးရအဆင့်အကောင့်ထက်ဖော်နေကြောင်းဒေါက်ဆန်းစုကြည်ကအဖွင့်မိန့်ခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်နဲ့စီးပွားရေးလုပ်ငန်းရှင်တွေတွေ့ဆုံပွဲကိုပြည်တွင်းရှိထိပ်တန်းစီးပွားရေးလုပ်ငန်းရှင်တွေတက်ရောက်ခဲ့သလိုနိုင်ဝက်အမေးဖြေကဏ္ဍမှာကုံတဲ့ဆက်မှုလက်မှုအသင်းချုပ်ဥက္ကဋ္ဌဦးစော်မင်းဝင်းစောက်လုံရေးလုပ်ငန်းရှင်တဦးဖြစ်သူမောင်ဝိနဲ့မြန်မာနိုင်ငံစောက်လုံရေးလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးရှိန်ဝင်းတို့က
ကနလိုက်စီးပွားရေးလုပ်ငန်းတွေမှာဖြစ်ပေါ်နေတဲ့အခက်အခဲတွေကိုတင်ပြခဲ့ပါတယ်။နိုင်ငံတော်အတိုင်းအမြခပုဂ္ဂိုလ်ဘက်ကစီးပွားရေးလုပ်ငန်းရှင်တွေဘက်ကလှုပ်ဆောင်မှုတင်ပြတဲ့အချက်တွေကအစိုးရကလက်ရှိဆောင်ရွက်နေတာတွေလည်းရှိသလိုတချို့အချက်တွေကိုလည်းမှတ်သားကအစိုးရအတွင်ပြန်လည်ဆွေးနွေးသွားမယ်အကြောင်းချက်ချင်းကြီးလုပ်ပေးမယ်လို့မပြောနိုင်သေးကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။
ဒီနေ့ကတော့ပြည်သူ့ကျန်းမာရေးအဖွဲ့ဝင်များနဲ့စီးပွားရေးလုပ်ငန်းရှင်များနဲ့မှတ်တမ်းတင်တပုံရိုက်ခြင်းအစီအစဉ်များပြုလုပ်ခဲ့တယ်လို့သိရပါတယ်။ နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ထောက်ဆန်းစုကြီးနဲ့စီးပွားရေးလုပ်ငန်းရှင်များဖွံ့ဖြိုးမှုမိဖက်အဖွဲ့များတွေ့ဆုံမှုကို 2016ခုနှစ်အောက်တိုဘာလ22ရက်နေ့ကပထမဆုံးအကြိမ်တွေ့ဆုံခဲ့ပြီးအခုတစ်ကြိမ်တွေ့ဆုံမှုက NND အစိုးရတက်လာပြီးနောက်ဒုတိယအကြိမ်တွေ့ဆုံမှုဖြစ်ပါတယ်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပြည်သက္ကသိုလ်ပေါ်မောက္ခကျုပ်ကိုအလိုမရှိကြောင်းပြည်သက္ကသိုလ်ကျောင်းအတွင်ကျောင်းသားသမဂ္ဂအဖွဲ့ဝင်များဆန္ဒဖော်ထုတ်တယ်ဆိုတဲ့တင်ဆက်ပေးကြပါမယ်။ပြည်သက္ကသိုလ်ပေါ်မောက္ခကျုပ်ကိုအလိုမရှိကြောင်းပြည်သက္ကသိုလ်ကျောင်းအတွင်ကျောင်းသားသမဂ္ဂအဖွဲ့ဝင်များကလှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ ဆိုပါဆန္ဒထုတ်ဖို့မှုကိုဒီကနေ့မန္တလေးကပြည်သက္ကသိုလ်ကျောင်းဝင်တွင်ပြုလုပ်ခဲ့ခြင်းဖြစ်ပြီးစုဝေးဟောပြောခြင်းကျောင်းတွင်လှည့်လည်ကြွေးကြော်ခြင်းတရင်းမီဒီယာများအားတွေ့ဆုံချင်းလင်းခြင်းတို့ပြုလုပ်ခဲ့ပါတယ်။အဲဒီမှာဒီတမကရုပ်ကိုဆောင်ရှိတယ်။နောက်ပြီးကျောင်းသားတို့ကလည်းဘယ်ဘယ်ရွေးချယ်တင်မလဲလို့ကျွန်တော်ကတမကအဆုံးနဲ့ဒီမှာဆောင်ချင်မရှိဘူး။ကျွန်တော်အန
ဒီဘာဆိုရင်ဒီဒီချွတ်သွားပြီအဲဒီစာကြောင်းစုံမှုအတွက်လဲသူ့အနေနဲ့ဘာမှဒီကြကြဟိုတောင်ယူမှုတောင်ထားဖို့မရှိဘူးကျွန်တော်တမကတိနဲ့ဒီစာငယ်စကလုံးတို့နဲ့တောင်မှတို့အကြမ်းတော့ပြန်ရရဲ့အတွက်သူ့အနေနဲ့ကျွန်တော်သူ့ကိုကျွန်တော်တို့ဘာရောက်ပြတဲ့ဖိနှိပ်ခဲ့ပြီမဲ့သူ့စိတ်ကြကျွန်တော်ကသူ့ချမှတ်ခဲ့တယ်စာငယ်စကလုံးအစီအစဉ်ကိုကျွန်တော်တမကကပြည့်ရှာတောင်းခဲ့တယ
ဘူးလို့ဘာလို့လို့ရှိတယ်ဘာလို့လို့ရှိတယ်နောက်တစ်ခုကကျောင်းထဲမှာစားစားတော့အာနာရှင်ဆန်နဲ့ပြုမှုအများကြီးကိုလုပ်တယ်နော်ကျွန်တော်တို့ကအစိုးရဒီပုံစံဖော်တော်ချင်းသွားနေပြီဆိုတော့သူ့နေကျောင်းဝင်းထဲမှာအာဏာရှင်ဆန်လောက်တာဒါအစိုးရအနေနဲ့လည်းလွဲနေပြီကျွန်တော်တို့အနေနဲ့တောင်းတတ်တယ်ဆန္ဒထုတ်ပေါ်ရမှာအာဏာရှင်ဆန်နဲ့ပါမောက္ခအလိုမရှိကျောင်းသားတို့ကိုအကျိုးမပြုသောပါမောက္ခချုပ်နှုတ်ထွက်ရေးဒိုရေးပြည်သက်ကတူကိုအကျိုးမပြုသည့်ပါမောက္ခချုပ်နှုတ်ထွက်ပေးရေးနိုင်ငံဝန်ထမ်းနှီးဦးတွေချူဖောက်သည့်ဝန်ထမ်းစုအလိုမရှိစားတဲ့စာတမ်းပါပို့စရာများကိုကန်ဆောင်ကြွေးကြုံများပြုလုပ်ခဲ့တာဖြစ်ပါတယ်အဆိုပါဆန္ဒထုတ်ပေါ်ခံရမှုနဲ့ပတ်သက်ပြီးပြည်သက်ကတူပါမောက္ခချုပ်က၎င်းအနေဖြင့်ဆိုင်ငယ်ပျောက်ဆုံးနေမှုများအားလိလိစုထားခြင်းမျိုးမဟုတ်ပဲအကောင်းဆုံးဖြစ်ချင်းနိုင်ရန်အတွက်ဆိုင်ငယ်များအနေအရတွင်ပိုင်ချင်းကျောင်းသားများ၏အမှတ်သားများပါဝင်တဲ့ကပ်ပြားများကိုစီစဉ်ဆောင်ရွက်နေပြီးငွေကြေးများကိုလည်းကျောင်းမှအကုန်ကျခံထားကြောင်းကျောင်းသားရှုမှလည်းဆိုင်ငယ်တော်များကိုတန်းလန်းထားခဲ့သည်များရှိကြောင်းမိမိကျောင်းတွင်ဆိုင်ငယ်ပျောက်ဆုံးသည်ကိုမကြားလိုကြောင်းရင်းအစီအစဉ်မိနိုင်မှုတွင်ကျောင်းသားတမကဥက္ကဋ္ဌကိုယ်တိုင်တက်ရောက်သဘောတူခဲ့ကနောက်ပိုင်းမှာသဘောမတူခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်။ဒါပြင်အာဏာရှင်ဆက်ဆံဆက်ဆံသည်မှမဟုတ်ဘဲကျောင်းသားများအားအခြားနိုင်ငံကျောင်းသားများတို့စာတော်ကြိုးစားပြီးထက်မြက်သည့်ကျောင်းသားများဖြစ်စေလိုပြီးဆရာဆရာမှပါမောက္ခများဝန်ထမ်းများအားလုံးပေါင်းစည်းကကျောင်းဖွံ့ဖြိုးတိုးတက်ရေးကိုသွားနေတာဖြစ်တယ်လို့ပြည်သက်ကတူပါမောက္ခချုပ်ကပြောပါတယ်တောင်းဆိုမှုများအားပညာရေးဝန်ကြီးဌာနကအရေးယူဆောင်ရွက်ခြင်းမရှိပါကကျောင်းတွင်းဆန္ဒပြမှုများထပ်မံပြုလုပ်သွားမယ်လို့ဝန်ကြီးဌာနအသတိပေးလိုကြောင်းသမဂ္ဂဝန်များကပြောကြားခဲ့ပါတယ်မော်လမြိုင်မြို့မှာရှိတဲ့မူလာတန်းလွန်ကျောင်းတစ်ကျောင်းမှာကြက်၅သိန်းခိုးယူခံရပြီးမိုင်းခွဲမယ်လို့ချင်းချောင်းမှုဖြစ်ပေါ်ခဲ့ဆိုတဲ့လို့တင်ဆက်ပေးကြပါတယ်မော်လမြိုင်မြို့တိရိမင်္ဂလာရပ်ကွက်မှာရှိတဲ့အမှတ်နဲ့တိရိမြိုင်အခြေခံပညာမူလာတန်းလွန်ကျောင်းမှာဒီကနေ့မနက်ပိုင်းကဆ iam မတူရဲ့ငွေကြက်၅သိန်းဖောက်ထွင်းခိုးယူခံရတဲ့အပြင်စာသင်ကဲအတွင်ရှိ white board ပေါ်မှာမိုင်းခွဲမယ်မိုင်းဆင်ထားမယ်လို့ချင်းချောင်းရေးသားထားခဲ့မှုဖြစ်ပေါ်ခဲ့ပါတယ်ဒီအတွက်မွန်ပြည်နယ်ရဲတပ်ဖွဲ့ကကျောင်းတွင်းမှာမိုင်းရှာဖွေရှင်းလင်းရေးတွေဆောင်ရွက်ခဲ့ရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးသီရိမြိုင်အခြေခံပညာမူလာရန်လွန်ကျောင်းကျောင်းဆရာကြီးဦးအောင်စန်းဝင်းကအခုလိုပြောပါရစေ။ကျွန်တော်ရောက်ပြီးကကျွန်တော်ရုံးကန်းထဲမှာပဲကျွန်တော်လုပ်ငန်းကတော့လုပ်နေအချိန်မှာပဲဒီလေးတွေကကြာတော့အဲ့မှာဒီကျောင်းတော့ကမဖွင့်ရဘူး။ဖွင့်ရတယ်ကတော့ကျောင်းတော့ရောက်လာတယ်ကြာဒီလေးတွေကဒီကျောင်းတော့ဖွင့်ဖွင့်လာဆရာကြီးဖွင့်လာတဲ့ကျောင်းကြာကျောင်းလာတဲ့ကျောင်းချက်ချင်းတော့ရောက်လာ။ရောက်လာတဲ့ပြီးအဲ့မှာလိုက်ကြည့်ရခါကြတော့အဲ့မှာဆရာမတွေရဲ့အတန်းထဲမှာရှိတဲ့ view တွေကစောင်းတွေပေါ့နော်ဆက်ယူပြီးတော့ particular ဟာတွေ့ရတယ်။အဲဒါနဲ့ကျွန်တော်စစ်ကြည့်တဲ့ခါကျတော့တန်ဖိုးရှိပစ္စည်းမရှိဘူးဆိုတဲ့အတွက်ကြောင့်ကျွန်တော်ကဘာမှတောင်းကြဘူး။ဒါပေမဲ့သုံးတန်းခန်းကတော့အကြောင်းပြဘူး။၄တန်းခန်းရောက်လာတဲ့ခါကျတော့၄တန်းခန်းမှာဆရာမရဲ့အဲဒီကိုယ်ပိုင်ပစ္စည်းငါးသိန်းမိပါတော့ရှိတဲ့ခါကျတော့အဲအချက်ချင်းတစ်ပတ်အောင်ချုပ်ယူကြောင်းပြ။တောင်းကြပြီးတော့မှတစ်ခါတစ်ပတ်အောင်ချုပ်ယူရတဲ့စဉ်အရေးကိုတိတ်ပြီးတောင်းကြပြီးတော့မှဒီဆက်လက်ပြီးတော့ဆောင်ရွက်သွားတာပေါ့နော်။ကျောင်းအပြင်ပိုင်းကြတော့ကျောင်းသားပိုင်းဆိုင်ရာကြတော့
ဒီကနေကတော့ကျွန်တော်ကတော့တက်ဆံနေတော့ပြောတော့ဗောနော်ဘာမှမဟုတ်ဘူးဒါဖောက်ရှင်းဝင်ပြီးပြည့်ရှိတယ်ကျန်တဲ့ဥပဒေအကြောင်းဘာဖြစ်ပြည့်ရှိဘူးအကြောင်းဆက်တက်ရပါတယ်ဆိုတော့အဲ့မှာကျန်တဲ့ဒီပြည့်ရလန်ခံရရဲ့ပင်ခမလန်ခံရရဲ့စက်ခမလန်ခံရရဲ့အဲ့ဒီတော့ကတော့ဆက်တက်ပြောင်းနေတယ်ခန်းကြီးတော့မဟုတ်ဘူးဗောအကြောင်းရဲ့ချင်းလည်းချင်းတယ်ထားရင်ကတော့ကျွန်တော်အကြောင
ตีริมิงลาเยกั่วอุชุยมูอุมโยคันกะเลพิเศษเนี่ยปะตะเปคุโลเปียวว่าเลยมาเวเสียเยอะติยอติยอโหตรงแต่อคันเนี่ยဝင်มาတော့จ้าตมุมมาประสันไม่ရှိรู้โคล่ะบ่โหนอกตะกะจังประสันแท้อ่ะตะไนลาเนี่ยสัตตะไนสั่งงามาพุงปอกไม้กล้วยมาบ่ไม้เส้นน่ะไอ้ตัวจ้องพุ่ยจ้องบ่พุ่ยบ่ามีจ้องพุ่ยตีไปบาเนี่ยอะแล้วซาดิยีบ่ทีတော့จ้องลามีกว่าดิลาก็ไห่จ้องแจ่บไปบ่รู้เปียว ဒီခေါ်ပြီးပြန်ဒီတန်းကမှာဆီယမ်မပတ်စံထဲတာသူကိုယ်ပိုင်ပတ်စံမှာကျောင်းမဆောင်တော့ဘူးဒါသိဖြစ်စင်တဲ့ပတ်သက်ပြီးကျွလွန်သူတွေကိုဖန်ဆီးရမိနိုင်မှုဆက်လက်စုံစမ်းဖော်ထုတ်သွားမှာပါလို့မော်လမြိုင်မြို့နယ်ရဲတပ်ဖွဲ့မှရဲမှုမြင့်ထေကခုလိုပြောပါရယ်အမကဒီကပတ်စံအများထားခဲ့တာသူပြီးလို့ပြီးလို့လေးတက်မှာအဲ့တော့အများထားလေးထားရှိရဲ့ဆိုတော့မင်းကတူးပြောက်ကလည်းတွေ့မှာပါအဲ့
ကလေးတွေကတော့လေးကြီးတွေကတော့ကလေးလေးကြီးနေပါပဲအဲ့ဒါခွဲပုတ်လေးမှာသူရှိသားခဲ့တာပေါ့နောက်တစ်ခါပတ်စံမထားဘူးဆိုလို့ရှိရင်အန်ဒီပြေးမယ်ပါတယ်ဘယ်လောက်ပါလဲနောက်တစ်ခုကဟိုကလေးတွေကတော့ပတ်စံထပ်ထားစေနေတဲ့ပုံမျိုးပါပတ်စံထပ်ထားပါညာဒီလိုမျိုးသူထပ်ပြောတဲ့ပုံမျိုးကိုတွေ့ရတယ်ဒါကတော့ကျွန်တော်တို့ကပတ်စံကငါးသိပ်ပြောတယ်လို့ဆံမပြောတော့သူတို့ထဲထဲမှာညပတ်စံယူရင်
မြန်မာနိုင်ငံရဲ့ဘူးလက်တွေ့ရတယ်ဒါလို့သူတောက်ဖွင့်မယ်ရဲစကမှာမဟုတ်ဘူးဖွင့်ပြလို့ရှိရင်တေကန်ဆိုတာပေါ့မွန်ပြည်နယ်ရဲတပ်ဖွဲ့ကလည်းအမှတ်နှစ်တရီမြိုင်ခြေကံပညာမူလာရင်လွန်ကြောင်းဝင်အတွင်းမိုင်းရှာဆက်မိုင်းရှာခွေရီနဲ့စစ်ဆေးရှာဖွေမှုတွေပြုလုပ်ခဲ့လို့သိရပါတယ် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒဂုံစိတ်ကဲမြို့နယ်ဖူရင်အထည်ချုပ်စစ်ရုံအလုသမားများစန္ဒပြတောင်စုမှုတပတ်ကျော်ကြာသည့်အထိပြည်ထောင်စုများရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ဒဂုံစိတ်ကဲမြို့နယ်ကနောင်မင်းသားကြီးစစ်မှုဆောင်တက်ရှိဖူရင်အထည်ချုပ်စစ်ရုံမှစစ်ရုံအလုသမားတွေရဲ့စန္ဒပြတောင်စုမှုဟာတပတ်ကျော်ကြာခဲ့ပေမဲ့ပြည်လည်မှုများရှိသေးဘူးလို့သိရ
yau tong se go a chang me alou thauk khe de atwa sa yon alou tamari ha alou thauk khan alou tamari go pyan le alou khan tha yi a pa win taung so che ko che go august la 21 ni ga sa tin mi sa yon shi ma san na pya taung so ni ya phit par de dilo sa yon san na pya mu ha da bat jaw cha myin ni bi phit bi alou shin ne hni nai mu 4 chain shi khe be me alou thauk khan alou tamari go sa yon ga ni alou pyan ma khan me san na pya alou tamari go sa yon shi ga ni phe sha pe bu le pyo so khe de lu ti ya par de Sanapia Lotomari in Ine, a low token, a low tomarigo, a low pian came, suaga, Sanapia Mugo, Jotain, Toma, Pietelo, Fu Yu, and Tejo, Sayunga, a low tomatamaga, a poewe, Matasin, Nega, Kulu, Piovari. ဒီလိုဆက်ယုံဆန္ဒပြမှုဟာတပတ်ကျော်ကြာမြင့်နေပြီဖြစ်ပြီးအလုပ်ရှင်နဲ့ညှိနှိုင်းမှုလေးချိန်ရှိခဲ့ပေမယ့်အလုပ်ထုတ်ခံအလုပ်သမားတွေကိုစက်ယုံကနေဖေရှားပေးပြီးတော့ပြောဆိုခဲ့တဲ့ဒီနေ့ညှိနှိုင်းမှုမှာပေါ့နော်ဒီနေ့ညီမတို့ကလည်းမာကိုကအညီမတို့ရောက်တုံးတဲ့ကိုထုတ်လို့ညီမတို့ကလည်းစန္ဒပြတစ်ပိတ်မှောက်တယ်တခြားအလုပ်သမားတွေကလည်းနာပြီးတော့အလုပ်စင်းတယ်ပေါ့နော
19ရက်နေ့နေဆွဲပါထုတ်ပြန်ချက်အရပြောင်းလဲပြင်ဆင်လိုက်တဲ့
အလုတမအခြေခံလောက်ခကြက်၄တောင်ရှိရာကြောင့်စက်ယုံအလုတမတွေကိုလောက်ခလာစာရီတွင်းမြင့်ပေးခဲ့ရတဲ့အတွက်စက်ယုံရဲ့လှဆိုင်ထုတ်ကုန်မှာလည်းတိုးတက်လာမှုမရှိပဲလောက်ခလာစာစီးငွေသားပုံမှုကုန်ကျမှုကြောင့်ရေရှည်မှာစက်ယုံအရှုံးပေါ်နိုင်တဲ့အခြေအနေရှိတဲ့အတွက်စက်ယုံရဲ့EC စာချုပ်အတိုင်းအလုလောက်ကိုင်းနိုင်မှုမရှိသူတွေခွင့်မဲ့ပြက်ကွက်ရဲ့များသူတွေကုန်ထုတ်လုပ်မှုကြာဆင်းစေဖို့တ
ဖွင့်ရအထဲကျုပ်စက်ယုံကလုံတမ30ကိုအလုံးထုတ်ခဲ့မှုဟာကြိုတင်သတိပေးရမျိုးလည်းမရှိသလိုရှော့ချင်းငွေပေးပြီးအလုံးထုတ်တာမျိုးလည်းမဟုတ်ဘူးလို့စက်ယုံလုံတမရဲ့ပြောပြချက်အရသိရပါတယ်။ ဖွင့်ရအထဲကျုပ်စက်ယုံဟာတရုတ်လူမျိုးပိုင်ဖြစ်ပြီးအက်စပို့တဲ့အမျိုးမျိုးကိုထုတ်လုပ်ခါစက်ယုံအလုံတမတထောင်ခန့်ရှိရလို့သိရပါတယ်။ ဆက်လက်ပြီးဒေါ်နယ်ထရန့်လက်ထက်အမေရိကန်စစ်တပ်အင်အားဆက်လက်ကြီးထွားလာနေရလို့အရှာတိုင်းသတင်းစာတရက်ကဆိုပါတယ်။ပြီးခဲ့တဲ့ဇွန်လ၂၆ရက်နေ့မှာအမေရိကန်အောက်လွှတ်တော်ကနှစ်ထောင်၁၉နိုင်ငံတော်ကာကွယ်ရေးခွင့်ပြုမိတ်ဥပဒေ NDAA ကိုအတည်ပြုလိုက်ပြီးအဲဒီကတဆင့်အထက်လွှတ်တော်ကအတည်ပြုပြီးနောက်မှာသမ္မတထရမ့်ကဩဂတ်လ13ရက်နေ့မှာပြပေးမနစ်ကစစ်အသုံးစရိတ်အတွက်အမေရိကန်ဒေါ်လာ900ဘီလီယံပို့သုံးစွဲခွင့်ရရှိထားတာဖြစ်ပါတယ်။ ဒါပြင်တကယ်တမ်းCIA ဘဝထောင်လဲရေးအေဂျင်စီစပတ်ထောင်လဲရေးနိုင်ငံတော်လုံခြုံရေးအေဂျင်စီနဲ့လက်ရှိဖြစ်နေတဲ့စစ်ပွဲတွေအိန္ဒိယတွေမှာတိတ်တဆိတ်သုံးထားတဲ့ဘတ်ဂျက်ကိုပါထည့်ထွက်လိုက်မယ်ဆိုရင်ဒေါ်လာ10ထရီလီယံစံနှုန်းကိုတောင်ကျော်နေပြီလို့ထောက်ပြသူတွေရှိကြောင်းလဲသတင်းထဲမှာပါရှိပါတယ်။ မကြာသေးမီကမှတရုတ်ဘီလီယံနာဂျမားကလွန်ခဲ့တဲ့နှစ်ပေါင်း30အတွင်းအမေရိကန်အောက်လွှတ်တော်က၂၀၁၆ခုနှစ်အတွင်းအမေရိကန်ရုပ်သံ CNBC ကိုပြောခဲ့ပါတယ်။အဲ့ဒီထဲကမှ2000တခုနှစ်ခရဲကအာဖဂန်နစ္စတန်မှာဖြစ်ပွားလာခဲ့တဲ့အမေရိကန်စစ်ပွဲဟာဆိုရင်ခန့်မှန်းခြေကုန်ကျစရိတ်ဒေါ်လာ10ထရီလီယံကျော်နေပြီလို့သိရပါတယ်။ အမေရိကန်ရဲ့ပိတ်ဆို့အရေးယူများနဲ့ပတ်သက်ပြီးအီရန်ကတရားစွဲဆိုမှုကိုကုလသမဂ္ဂတရားရုံးဖြစ်တဲ့ ICJ မှာကြားနာဆက်ဆင်းပြီးဆွေးနွေးတင်ဆက်ပေးကြပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်အစိုးရရဲ့အီရန်အပေါ်ပိတ်ဆို့အရေးယူမှုတွေပြန်လည်ချမှတ်မှုကိုရှုတ်သိမ်းပေးရတဲ့အတွက်အီရန်ရှိနေရတဲ့ဟာဩဂုတ်လ၂၈ရက်နေ့မှာနိုင်ငံတကာတရားရေးခုံရုံး ICJ ထံတောင်းဆိုသွားမှာဖြစ်တယ်လို့သိရပါဗျ။အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာအီရန်နဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအမြဲတမ်းအဖွဲ့ဝင်၅နိုင်ငံတို့ချုပ်ဆိုထားခဲ့တဲ့၂၀၁၅ခုနှစ်နျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်ပြီးအီရန်အပေါ်ပိတ်ဆို့အရေးယူမှုတွေပြန်လည်လှုံ့ဆော်သွားဖို့တပတ်သက်ဆုံးဖြစ်ခဲ့တာဖြစ်ပါတယ်။အီရန်နိုင်ငံဟာကမ္ဘာတရားရုံးလိုလည်းလူသိများတဲ့ ICJ မှာအမေရိကန်နိုင်ငံကိုတရားစွဲဆိုခဲ့တာဖြစ်ပြီးတော့အမေရိကန်ရဲ့အရေးယူပိတ်ဆို့မှုတွေဟာစီးပွားရေးဆောက်ရုံနေတဲ့နိုင်ငံရဲ့ရှည်ရင်ဆွဲအခြေအနေတွေကိုပိုမိုဆိုးရွားစေတယ်လို့တထောင်၉၅၅ခုနှစ်က နှစ်နိုင်ငံချုပ်ဆိုထားတဲ့ချစ်ကြည်ရေးနှိစွာနေထိုင်ရေးသဘောတူညီချက်ပါအကြောင်းအရာတွေကိုချိုးဖောက်နေရလို့အီရန်နိုင်ငံကပြောပါတယ်။အမေရိကန်နိုင်ငံကတော့အီရန်ရဲ့ ICJ ထံဦးတိုက်လျှောက်ထားမှုအပေါ်ဩဂုတ်လ၂၈ရက်နေ့မှာတရားဝင်တုံ့ပြန်သွားမှာဖြစ်တယ်လို့သိရပါတယ်။အမေရိကန်နိုင်ငံရဲ့ရှေ့နေတွေကကုလသမဂ္ဂတရားရုံးဖြစ်တဲ့ ICJ ဟာအဲ့ဒီအရေးနဲ့ပတ်သက်ပြီးတရားစီရင်ပိုင်ခွင့်မရှိကြောင်းပြန်လည်ချိန်ပါတော့ပဲရှိနေလို့သိရပါတယ်။အီရန်ရဲ့တောင်းဆိုချက်အရပြုလုပ်သွားမယ့် ICJ ရဲ့နှုတ်အားဖြင့်ကြားနာစစ်ဆေးမှုတွေဟာလေးရာကြာကြာမြင့်မှာဖြစ်ပြီးတလအတွင်းမှာဆုံးဖြတ်ချက်ချမှတ်သွားဖွယ်ရှိရလို့သိရပါတယ်။ဆက်လက်ပြီးတောင်အာရှဒေသတဝန်း၌မုတ်တုံရှားသည့်အတွင်တင်ဆုံသူထောင်နေရာကျော်အထိရှိခဲ့ဆွေးနွေးတင်ဆက်ပေးကြပါတယ်။
Solangani, Satan Mala at Hit, Jamine, Moton, Yadi Edwin, Tang Asha, Tita, Dawama, Lute, Somune, Jessison Shomuri, Gigi Mama, Pipo, Kebi, Enian, Yama, Shire, Nemeti, Kavale, Kito, Niat, Kupite, Kirala, Pine Male, Nepound, Ya, Niva, Adwin, Soyazo, Gilan, Mumurine, in Sangare, Lutiavare, Kirala, Pinema, a Jessie, Shilimuri, Gite, Lo Sound, Niare, Edwa, Nissin, Jo, Langri, Trishi, Niabi, Tisundu, Uye Gale, Lea, Lisa, Nau, T, Shila, Kere, Lutiavare, Tapin, Jibi, Tita get the tencho hale, Jai gaze a candy mark colonia be, August la Nasa Conianiti, Piausondu, Sanga Ushinia Lut the Avare, Girala Pinema Pipo, Gere Lute Somuriha, Enia Tanang Yaloma, Lutatanjo, the Songiare, Ye Doye, Towet Niba, Shinibi, Enijin, Kana Daga Pinema, Ludia Tause, Cat the Songevare, Tabin, Udra Bradish Pinema, Lunia Jo, the Songetalo, and now Pingala Pinemale. Ludia goes and out with the song Gerelu, Soyaga, Topiane, Ganganani Yat Diavare, Nippon Yamale, Bigger Solaga, Sabi, Moton Yadiadwe, Lucius Kono, the song Gabi, Ajagama, Amutami to Une, Glinge, Shugaro, Nipu Mu, Adrema, the song Dogger, Pitelu, Nippo, Pirei, Winji, Tanaga, Piovare. The reeling on Nangamaro, Anavaniha, Luban Conating, Adam Kango, a sort of lean, shape young case in Nangiretua, Moton Yadi Edwin, Gilan Mumuri, Jout, the song to Uyha, Milagani, Sola, Adrema, Nasa, Liuda, Shigabe, Bigger and Nicata, Nyaswa, Yoja, Kerilu, the Avare, Biladish Nangamaro, Gilan Mumuri, Nipu Muri Jout, Luban Nasa go terminate the song Kerilu, the Avare. Not a thing about Nine, Pansy Tarit to Ventorigo, Nyakuria, Yalupi Messer, to Sabijamare. Pansy Tarich Venturi to Ugo, Ludadian Sana, Tautado Apin, Pianlo Bimelo, Miagoria Baga Piolai Bare. Tabanangeta, Domo Yuki Suki Mutuha, Miagoriama, Akula Sawanga, Tinting Kantaya do Pipi, Miagoriaga, Dugo, Pajang, Pantadale Surago, Adija, Tomabiove, Uberego, Chopau de Luda, Josu Tarap Chapare, Taban Media Bagaro, Suki Mutuha. Sibet sound the Kugo video Yayu Kelu Pinine Lutsuare, Nyakorianingha, Lion Lipete, Doris Kay Dorigo, a chain pit, Dinjas on Sanji Nirapi, a Jingrega, Doris Dego, a jump yaja dune, Pansy, Town Charari, Shigavare, Aidegama, Tinshadu Doga, American Janda, Otto Wembia Pipi, Nyakoriaga, Dugo, Ludadian Sana, Tautamune, Bianlo, Be Light Bime, American O Bianya Bish, Yabai, Dreamaway, Nisa Tarit, Tanri Jout, the Song Dogavare, a cool Pansy, Kantayare, Mr. Suki Mutu. At that don't send an innate lizard, she be pippy, Nambo Mugo, do a pen can yara loot you say yamare. Nambo Muha, Nyakoria, ye dead, chase I second it. Lena Taito, she ya, niale pippare. Nanga by Kissy and Ethan Tanae, Topianja, ya, Suki Motogo, Tasaya, Poesi, the Kuga, Sissi Mimia Mo, Tainting Tabi, Ludajin, Sana Mune, Bianlo Babo, Sompia Keralu, the Yavare, Bero Bianlo Bimle, Surago, Adita, Toma Bioge, Bime, Boma Apino, Lope Melu, Dinabi, Majagi, Ajinari, Bianlo Lali, Shielu, the Yavare. Sevenemia Korea, ha, Tanaman, Sansam, Shire, Nanganu, Chide, Nyakoriaga, Santa, Jello Lade, Tongjiri, Javan Pineco, Chacho, Lare, Karima, Javan Suyapaga, Shuncha Gavare. Not at the end of Bonine, Floridari, Jacamu, Pipina, Ning de Ingo, Jene, FBI, no, Toyo Shapway, Sredrin, Saladin Sabijamare, American Nanga, Florida Pine, Justin Vemuga, Video Game, Pian with the Kuma, Jacamu, Pipina, Tanatamaya, Pagine Ingo, Jene, FBI, no, Toyo Shapway, Lutiavare. FBI, Pioguya Pogo Dogale, Agent Ritoya Shapuigere, a jungle, a debut bigare. August Lan Nasa Chani, Nilevanga, Justin Vemuma, below there, video game, Pianwe Takuma, Piakamu Pipa Kebi, Tanatama Apawe, Luton, Tisonga, Satautaya Kevare. Yet a poet so ya, Piaka Duha, Pianwema, Pawe Shimyadu, the U Pipi, Downjan Piakabi Nama, to go to Pita Lightabe Pipare. Yeah, Yashi, Mike Williams, Oduga, Tanatamaha, Maryland Pine, Baltimore, Yuma Pibi, Atanasa Line Shibi Pika, David Gallo, Amia Jan Diabare. Now be to ha, Tanatalago, don't you be Pika Keralu, yeah, Yashiga Subare. Yet a poet so ya, Kempia Pajinga, Dida San Ojay Nile, and 9 minutes, those and Winchelo Diabare. Florida Binema, let alone Nidi Adre, Piakamuri, Nyabja, Pipo Kebi, around such a cunet solama, K Nagla, the Kuma Pigere, Piakamuri Adre, Lu Liza, Gold, they song Kebi, Tinne Sawanga, Stoneman, Togla, Tadanja, Piakamuma, Lusakno, they song Kebare, Kunazon Pipoagere, Piakamugura, FBI net, Chapere, Pubansis in Nidello, Florida Sine Emma, Mago, Ubiruga, Subare. နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မိမိကိုထောက်ခံစရာမလိုဘဲအသင်းကိုသာအားပေးကြရဲ United ပြည်သက်များအား Morihon Tight Donnell ဆွဲသရုံတင်ဆက်ပေးကြပါမယ်။
Manchester United အသင်း နီးပြား Mourinho က သူ ကိုယ်တိုင်က United အသင်း နဲ့ သက်ဆိုင်သူ တယောက် ဖြစ်တဲ့ အတွက် အသင်း ပရိသတ်တွေ အနေနဲ့ သူ ကို တည်တံ့ ထောက်ခံ နေကြ မလို့ ပဲ အသင်း ကို သာ အားပေးကြဖို့ တိုက်တွန်း ခဲ့ ပါတယ် Mourinho က ဗြိတိန် ကို ရှုံး နေခဲ့ တဲ့ ပွဲ မှာ ပရိသတ် တွေ နီးတူ ကစားသမား တွေ ကိုယ်တိုင် က လည်း 나ကျင် ခဲ့ ရ တယ် လို့ ဆိုခဲ့ ပြီး အခု ချိန် မှာ တော့ သူ ကစားသမား တွေ က အသင်း အတွက် ပေးဆက် ကစားဖို့ အစဉ်အသစ် ဖြစ် နေ ပြီ လို့ ဆိုခဲ့ ပါတယ် အဲ့ဒီ အတွက် ပရိသတ် တွေ က ကစားသမား တွေ အပေါ် ထောက်ခံ အားပေးဖို့ လိုတယ် လို့ Mourinho က တိုက်တွန်း ခဲ့ တာ ဖြစ် ပါတယ် Mourinho ကကျွန်တော်အတွက်မဟုတ်ပါဘူးအသင်းကိုအားပေးစေချင်တာပါကျွန်တော်ကတကူကောင်းသမားမဟုတ်ဘူးဒီအသင်းနဲ့သက်ဆိုင်တဲ့သူတယောက်ဖြစ်လို့ပရိသတ်တွေအသင်းကိုထောက်ခံတယ်ဆိုရင်ကျွန်တော်လဲဝမ်းသာရတာပါပဲလို့ဆိုခဲ့ပါတယ်ဘရိုက်တန်လို့အသင်းငယ်ကိုရှုံးနေခဲ့တဲ့အတွက်စိတ်မပြတ်ဘူးလားလို့ဆိုတဲ့မေးခွန်းကို Mourinho ကဒီလိုမော်ရီယိုကမန်ချက်စတာယူနိုက်တက်အမှုဆောင်ချုပ်အယ်အူအန်နဲ့ဆက်ဆံရေးအဆင်မပြေဘူးဆိုခဲ့တာကိုလည်းညင်းဆန်ခဲ့ပြီးသူတို့ကြားမှာဘာပြဿနာမှမရှိဘူးလို့ပြောခဲ့ပါတယ်။မန်ချက်စတာယူနိုက်တက်အသင်းဟာမနက်ဖြန်မနက်တနာရီခွဲအချိန်မှာစပါအသင်းနဲ့အိမ်ဝင်ပွဲစဉ်ဖြစ်ရှင်ပြိုင်ကစားရမှာဖြစ်ပါတယ်။11ရုပ်တရေညပိုင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့